စမတ်ထထထွန်ဝါတာဖောရဲ့အတိတ်ပဲရှိသောဘဝအခန်းသုံးမိမိကိုယ်ကိုလေးစားမှုယူသားမှုပြုပြင်မှုကိုယ်ကိုယ်ကိုတမိုးထားလေးစားတဲ့စိတ်ဆိုတာမိမိကိုယ်ကိုအမှန်တိုင်းတည်နာလေတာကိုယ်တာဝန်ကိုယူနိုင်တာအပြောနဲ့အလုပ်ရှေ့နောက်ညီတာတည်ကြည်တာယုံသားမှုရှိတာဆိုတဲ့တံမိုးတွေပြည့်စုံမှတဘာဝကြကြဖြစ်ပေါ်လာတာပါလူမြောင်ပြသလို့ရတဲ့အရာတွေပိုင်ဆိုင်ထားယုံနဲ့ယာရုတွေကြီးယုံနဲ့လူတွေအထင်ကြီးတာခံရယုံနဲ့ရနိုင်တာမဟုတ်ပါဘူးစစ်မှန်ပြီးဒိဗယ်ပြေးွားတဲ့ဘဝကိုလိုချင်တဲ့သူဆိုရင်ဒီချက်ကိုသဘောပေါက်ဖို့လိုပါတယ်ဒီချက်ကိုသဘောမပေါက်ရင်လူတွေလိုချင်တာတွေငါမှဘလောက်များများရှိလဲဆိုတာနဲ့တိုင်းတာပြီးငါဘဝဟာအောင်မြင်တယ်လို့ပြောမိလိမ့်မယ်လူတွေစီကချီးကျူးထောမနာတန်နေရရင်ငါတိတ်တန်မိုးရှိတယ်လို့ထင်မိလိမ့်မယ်ကိုယ့်ကိုအထင်ကြီးမောကြည့်နေတဲ့မျက်လုံးတွေရဲ့ရောင်မြန်ဟတ်မှုတွေကတဆင့်ငါတိတ်ဟုတ်သွားပြီလို့ကြေနပ်နေမိလိမ့်မယ်ကိုလုံနေတဲ့အလုတ်ကိုလုံရတာပျော်နေမှကိုအလုတ်ကမြင့်မြတ်မှုပါမှအောင်မြင်တဲ့သူလို့ခေါ်ပါတယ်ဘယ်လိုဘဝမျိုးမှာမွေးဖွားခြင်းနဲ့ဆိုတာကိုကိုယ်တိုင်ဖန်တီးခွင့်မရှိပေမဲ့ဖြစ်လာတဲ့ဘဝမှာလှပစွာနေထိုင်သွားတတ်ဖို့ကတော့ကိုယ့်ရဲ့ဉာဏ်အမျှော်မြင်နဲ့ကိုယ်တိုင်ဖန်တီးခွင့်ရှိပါတယ်မိမိကိုယ်ကိုချစ်ခင်လေးစားမှုကိုကာကွယ်တဲ့အနေနဲ့ရှင်သိတကောင်လိုရဲရင်ရတာလူတယောက်အနေနဲ့အင်မတန်နှစ်ထောင်အားရဖြစ်ရတဲ့ဖြစ်ပါဒီလိုပြောတာကြကောင်းစိတ်မခံဖြစ်ရမယ်လို့ဆိုလိုတာမဟုတ်ပါဘူးကြောက်မနေဘူးပြောတာပါတကယ်တော့သူများအနာယူသမျှတစ်ဖက်သက်ငုံခံနေရတဲ့အဖြစ်ကသာကြောက်ဖို့ကောင်းတာပါဘာဖြစ်လို့လဲဆိုတော့တဖက်သက်ငုံခံနေရတဲ့သူဟာဘယ်တော့မှစိတ်ရှင်လန်းချမ်းမြေ့မှုကိုခံစားရမှာမဟုတ်တော့လို့ပါလူတဘာဝအရာလူတွေဟာခေါင်းငုံခံတတ်တဲ့သူကိုချီးမွမ်းခြင်းချီးမွမ်းမယ်ဘယ်တော့မှမလေးစားဘူးအဲ့ဒီလိုလူကိုတနာရင်တနာမယ်ဒါပေမဲ့ဘယ်တော့မှမချစ်ဘူးဒါကြောင့်ဘယ်တော့မှသူများအနာယူတာခံရတဲ့သူမဖြစ်ပါစေနဲ့ကိုကလည်းဘယ်တော့မှဘသူကမှအနိုင်မယူပါနဲ့နိုင်ငံတစ်နိုင်ငံမှာလူငယ်တွေဟာနိုင်ငံရေးကိုမလိလာဘူးနိုင်ငံအုပ်ချုပ်ရေးကိုမသိဘူးတိုင်းပြည်ဘာကြောင့်အောက်တန်းနောက်တန်းကျရတာလဲဆိုတာမသိဘူးဆိုရင်ဘယ်လိုလူကိုလေးစားရမလဲဆိုတာလဲသိမှာမဟုတ်ဘူးဘလို့လူကိုမုံရမယ်ဆိုတာလည်းသိမှာမဟုတ်ဘူးကိုတိုင်းပြည်ရဲ့အကောင်းဆုံးလူတွေကိုဘလို့အလေးထားနေရပေးရမယ်ဆိုတာလည်းသိမှာမဟုတ်တော့ဘူးဒီလိုလူတွေဟာမလောက်လေးမလောက်စားလူတွေဖြစ်အဆက်ဆံခံရမှာပဲကိုတိုင်းပြည်ရဲ့အကောင်းဆုံးလူတွေကိုဘလို့အလေးထားနေရပေးရမလဲဆိုတာမသိရဲ့လူမျိုးဟာဘလို့လှုပ်ပြီးထိတ်တန်းကိုရောက်နိုင်မလဲလွတ်လပ်တဲ့တရားမျှတတဲ့လူအတိုင်းဝိုင်းကြီးမှနေရဖို့ဂုံတိတ်ခါရှိတဲ့လူအတိုင်းဝိုင်းကြီးမှနေရဖို့ကိုလုံနိုင်တာတခုတော့အမြဲတမ်းရှိပါတယ်ကိုလုံနိုင်တာကိုလုံဖြစ်အောင်လုပ်ရမယ်ဒါဟာကိုကိုကိုတစ္ဆာရှိတာကိုနေတဲ့လူအတိုင်းဝိုင်းကြီးပေါ်တစ္ဆာရှိတာလွတ်လပ်မှုပေါ်တစ္ဆာရှိတာတရားမျှတမှုအပေါ်တစ္ဆာရှိတာလူသားကုံတိတ်ခါရဲ့အပေါ်သစ္စာရှိတာပါတရားမျှတမှုမရှိတဲ့လူကုံတိတ်ခါနဲ့နေလို့မရတဲ့အတိုင်းဝိုင်းမှာနေရရင်နေ့စဉ်စိတ်ကိုမလုံခြုံစေမဲ့အကြောင်းအရာတွေစိတ်ညှိုးနှွမ်းအောင်လုပ်မဲ့အကြောင်းအရာတွေကကို့အနီးနားမှာဆင်းနေရှိနေလိမ့်မယ်ကို့ဘဝဟာနေပျော်တဲ့ဘဝဖြစ်မှာမဟုတ်တော့ဘူးဒါကြောင့်ကိုနေတဲ့လူအတိုင်းဝိုင်းကြီးကိုပိုကောင်းတဲ့လူအတိုင်းဝိုင်းကြီးဖြစ်လာဖို့ကိုလုံနိုင်သလောက်လုပ်တင်တာတွေကိုလုပ်ပါကိုနေတဲ့လူအတိုင်းဝိုင်းကြီးဟာ
နေပြောတဲ့လူအတိုင်းဝိုင်းကြီးဖြစ်လာဖို့လွတ်လပ်မှုတရားမြတ်တာမှုနဲ့ဂုဏ်သိက္ခာရှိတဲ့လူအတိုင်းဝိုင်းကြီးဖြစ်လာဖို့ကိုလုံးတင်တာတစ်ခုခုကိုလုပ်ဖြစ်အောင်လုပ်ရမှာလူသားရဲ့တာဝန်မှာဒီနိုင်ငံမှာခွင့်လွှတ်ခြင်းတွေကိုတင်တယ်မေပြစ်လိုက်ဖို့ကိုတင်တယ်အရှုံးပေးလိုက်ဖို့တင်တယ်တီးခံလိုက်ဖို့တိုက်တွန်းတယ် ဘာသာရေးစကားတွေကိုဖော်ဖော်တည်တည်ပြောကြတယ်။ဒါကြောင့်ဒီနိုင်ငံမှာလူလိမ်တွေကောင်းစားတယ်။လူလယ်တွေမော်ကြွားတယ်။ဆရာအတုတွေစီးပွားဖြစ်တယ်။အာဏာရှင်တွေခြေကုပ်ငင်းတယ်။သူတော်ကောင်းစိတ်ဓာတ်ဆိုတာစိတ်အင်အားကြီးတဲ့သူရဲ့နှလုံးသားထဲမှာသာဖြစ်ထွန်းခွင့်ရတာပါ။ တမိုးထားမှုပြတ်သားတဲ့သူရဲ့နှလုံးသားထဲမှာသာပေါ်ပေါက်ခွင့်ရတာပါလူငယ်တွေသာသမီတွေကိုတင်ပေးရမယ်ဆိုရင်အရင်ဦးဆုံးတင်ပေးရမှာကလူလိမ်မခံရဖို့အရင်တင်ရမှာပါမဟုတ်မခံစိတ်ဓာတ်ကိုအရင်တင်ရမှာပါမတရားမှုနဲ့တက်တက်တိုးတဲ့အခါအထက်တန်းကြကြတုံ့ပြန်တတ်ဖို့ကိုတင်ရမှာပါ တရားနည်းလမ်းမကြတဲ့ကိစ္စနဲ့ရင်ဆိုင်ကြုံတွေ့ရတဲ့အခါဆက်ဆက်ထိမခံတဲ့တိတ်ခါတရားကိုထုတ်ပြတတ်အောင်သင်ရမှာပါတတိယနတ်နဲ့တိမ်မွေးတဲ့အနတ်ဒိဗယ်ကိုဒီနားလည်အောင်သင်ရမှာပါလူဟာလူလူချင်းပေါင်းဖော်ဆက်သွယ်ရင်လူအတိုင်းဝိုင်းမှာနေရတဲ့ ဒါကြောင့်လူအကြောင်းသိဖို့အင်မတန်အရေးကြီးပါတယ်။ဘယ်လိုလူကမျက်နှာထိုက်တယ်ဘယ်လိုလူကဆက်ဆုပ်ထိုက်တယ်ဆိုတာသင်ဖို့ပိုတော့အရေးကြီးပါတယ်။လူလောကမှာငါဘယ်လိုခံယူချက်နဲ့နေသွားမှာလဲဆိုတာကလည်းသိရင်ရှင်ရေးတမျှအရေးကြီးပါတယ်။တမိုးထားမှု value မပေးပြင်းတဲ့သူ ဝိတတိဝါတတအတိမြင်ကိုကောင်းထင်နေတဲ့သူဟာသူ့ကိုယ်သူဖြည့်သိမ်းရင်လူလောကပင်လယ်ထဲမှာရေတိမ်မြင့်ရမှာပါလူတယောက်ဟာမုန်းရမှာကိုတကယ်မုန်းတက်ရင်သူဟာချစ်ရမှာကိုတကယ်ချစ်တတ်လာပါတယ်မုန်းဖို့ဆိုတာလဲမုန်းတီးနေဖို့နာကြီးနေဖို့ဒေါသတွေထွက်နေဖို့ ကျင့်စဲနေဖို့ပြောတာမဟုတ်ပါဘူး။နိုးလို့ပြက်ပြက်တတပြောဖို့ပါ။ဘယ်လိုလူကိုမုန်းရမလဲဆိုတာမသိတဲ့သူဟာဘယ်လိုလူကိုချစ်ရမလဲဆိုတာလဲသိမှာမဟုတ်ပါဘူး။တကယ်မုန်းထိုက်တဲ့သူကိုမမုန်းတတ်ရင်တကယ်ချစ်ထိုက်သူကိုလည်းချစ်တတ်မှာမဟုတ်ဘူး။ဒီလိုလူဟာအရေးကြုံလာရင် သူ့ကိုယ်သူတော်ကဲတင်နိုင်မှာမဟုတ်ပါဘူး။လူတွေပြောပြောနေတယ်မာနဟာမကောင်းဘူးဆိုတော့အဲ့ဒီမာနမှာကောင်းကွက်တွေအများကြီးရှိပါတယ်။ငါဘသူကိုမှအောက်မကျိုးဘူး။ငါဘသူကိုမှမျက်နှာချိုးသမသွေးဘူး။ငါတိတ်ခါကိုအကြမခံဘူး။ငါအစွမ်းအစာကိုအကုန်ထုတ်မယ်။ငါကြိုးစားမယ်။ တနေ့ငါဖြစ်ချင်တာဖြစ်ရမယ်ဒီလိုမာနမျိုးတော့ထားရတာကောင်းပါတယ်သူတပားကိုမောက်မာတဲ့စိတ်မှမဟုတ်တာပဲကိုကိုကိုအကောင်းဆုံးဖြစ်ချင်နေဆိုတော့ရည်ရွယ်ချက်ထားရှိတဲ့အတွက်ကြောင့်ကို့ရည်ချင်းတွေကိုအစွမ်းကုန်ထုတ်သုံးလာပြီးတော့အခုထပ်ပိုပြီးတာလွန်ကောင်းမှုနဲ့စိတ်ငြိမ်မြမှုနဲ့ဘဝနေထိုင်မှုကိုရမယ်ဆိုရင် ဘာဖြစ်လို့အဲ့ဒီမာနမျိုးကိုမကောင်းဘူးလို့ပြောရမှာလဲမိမာတွေဟာသာသမီတွေကိုဒီလိုမာနမျိုးထားတတ်ဖို့ငငယ်ကလေးကသင်ကြားပေးတဲ့နယ်မမှန်ကန်ကန်စိတ်ထားနဲ့နှလုံးသွင်းမှန်နဲ့မာနဟာလူကိုအထက်တန်းကျစေတယ်တိတ်ခါကြီးရဲ့နိုင်ငံဖြစ်ဖို့အောက်မကျိုးတတ်တဲ့နိုင်ငံသားတွေအများကြီးလိုပါတယ်လူသားရဲ့အသိဉာဏ်ဟာအကောင်းဆုံး အမမ
Dilo Gansu Mamma Queja de Nian Shilo Ve Mimi Gogo Leza Lure Say The need for self respect Ale Yurin Chinzi Tia on Shi Nirava Dilo Etcha Need Gani Trapielu Trapielu Lemiavau Shangjin Lu Lemiavau Daha Lutabaware Ma Baniware กูเลซามูชื่ออ๋องเนี่ยยาราดุขะหลุเปียวเมซวยินแลไอ้ดุขะโกไถ่ๆตันๆมะคั่นบูยินลุไม่ผิดเตบูตริษัณอเส้นแม้ชื่อเตเดหลุเปียวหลุยาบาเรอะหรากะตะเกยอี้จี้ซงมาจันนาริยะมะก้องแลบามันผิดบาวู မရရင်လည်းဘာမှမဖြစ်ဘူးကိုတွင်းကိုကိုပြန်ကြည့်ရဲ့အခါမှာကိုကိုကိုခံစားရတဲ့ခံစားမှုကောင်းနေဆိုရင်တော့ကျန်နာရီအလိုလိုကောင်းသွားပါတယ်ကိုတွေ့ပါမှတုံးမွေနဲ့တရင်ချက်လက်တွေဘွားရင်းမှာလက်တွေ့အသုံးချလို့မရတဲ့အကြံဉာဏ်တွေလမ်းလွဲကိုရောက်သွားစေမဲ့လမ်းညွန်မှုတွေစိတ်ကိုပုံနှိမ်ကြအောင်အားပေးမဲ့ တင်ဖြစ်နေစိတ်ကြောင်ချောက်ချားဖြစ်လို့ထကြွာလာတဲ့ကြွားဝါမှုတွေအုံအုံကြွကြွရောင်းချနေတဲ့ဗလာတတ်တတ်ကြောကြောင်းမှုတွေတလက်လက်တောက်ပါနေတဲ့တူရောင်နေနဲ့အင်တာနက်ခက်ကြီးကပေါ်စားပွဲစေတန်းကြီးတစ်ခုတက်ခင်းပေးထားတယ်ဒီပွဲစေတန်းနဲ့ကိုယ်သဘောနဲ့ကိုခေါက်တော့ခေါက်ပြန်ရှောက်ရင် ဘဝလမ်းပြောက်သားတဲ့သူတွေအတွက်ကဘာကြီးကတော့စိတ်မကောင်းဖြစ်နေမှာမဟုတ်ဘူး။ဒါပေမဲ့ကိုဘဝကပြည့်ရပြူလာလို့တော့ခံရလိမ့်မယ်။ကိုဘဝနဲ့ဆက်ဆက်နေတဲ့တဘာဝရင်းမြေတောထောင်နဲ့ကြီးငတ်တရိစ္ဆာန်တွေပေါ်ချစ်ခင်လေးစားမှုမရှိတဲ့ဘဝဒီ၎င်းကိုမိခိုးနေထိုင်တဲ့လူအတိုင်းဝိုင်းကြီးပေါ်ဂျေဇူတရားမတိတတ်တဲ့ ဘဝဒီ၎င်းစကြဝဠာကြီးတစ်ခုလုံးအပေါ်အံ့ဩတက်ခြင်းမရှိရဲ့ဘဝဒီ၎င်း၎င်းဘဝသာဖြစ်သည်တကယ်ဖိုးတိုက်တန်တဲ့အရာကိုဖြက်လန်းနည်းနဲ့ရယူလို့မရပါဘူးဖြက်လန်းနည်းနဲ့ရတယ်ဆိုရင်အဲ့ဒါအတုဖြစ်နေလို့ပါပဲဘေးရင်ရေရီယာ အချမ်းမြင်တို့ကိုယုံနေဆိုတာမှန်တော့ကို့မှာဘာဉာဏ်မှလည်းမရှိပါဘူး။ဘာပညာမှလည်းမရှိပါဘူး။စဉ်းစားတွေးခေါ်နိုင်စွမ်းလည်းမရှိပါဘူး။မျိုးမြင်နိုင်စွမ်းလည်းမရှိပါဘူး။ကို့အသိဉာဏ်ပေါ်မှာယုံကြည်မှုမရှိပါဘူးလို့စိတ်ဒုံဒုံချထားသူတွေရဲ့သွေးယူသေးတဲ့နဲ့ပုံဩလိုက်တာတခုပါပဲ။ကို့မှာဉာဏ်ရှိတယ်။ကိုဟာ အကြောင်းအကျိုးကိုစဉ်းစားဆင်ခြင်နိုင်တယ်လို့ကိုကိုကိုယုံကြည်ရတဲ့သူတယောက်ဟာဘေးရင်ဆရာအကြောင်းမြင်ဆရာတွေစီသွားပြီးဘာလို့ရမလဲလို့မေးပါမလားသူ့အတွက်ဘေးရင်ဆရာအကြောင်းမြင်ဆရာကပြောသည်မဟာယုံကြည်ရမယ်ဟာလိုက်နာရမယ်ဟာဖြစ်နိုင်ပါမလားလူတယောက်ဟာမိမိရဲ့စဉ်းစားတွေးခေါ်နိုင်စွမ်းပေါ်မှာချစ်မြတ်နိုးတဲ့စိတ်အပြည့်ရှိပြီး ဉာဏ်ပညာကြောင့်ရရှိတဲ့ပျော်ရွှင်မှုပေါ်ဂုဏ်တင်ချီးမွမ်းနိုင်စွမ်းရှိတယ်ဆိုရင်အဲ့ဒီလူဟာသူ့ရဲ့အစွမ်းတက်တီပေါ်တစ္ဆာဖောက်နိုင်ပါမလားစိတ်အင်းအားတို့စိတ်ရဲ့လွတ်မြောက်မှုတို့မိမိကိုယ်ကိုကျေနပ်အားရမှုတို့အကူမရှာတဲ့စိတ်တို့ဆိုတာအသိဉာဏ်ရဲ့ရင့်တန်မှုနဲ့အတူချိုးကျဖြစ်ပေါ်လာတာပါ ပေးရင်ရရအကြမြင်တို့ကိုယုံလို့ဘလောက်ပဲအစဉ်ပြေပါရဲဆိုပါစေဘရောမှအတိညာရဲ့ရင့်တန်မှုကိုရရှိသွားမှာမဟုတ်ပါဘူးဘရောမှကိုကိုကိုလေးစားမှုလဲတိုးမှာမဟုတ်ဘူးဒီနေ့ကိုပြပြပြမြင်မနေလိုက်တဲ့သူဟာမနှက်ဖြံကိုမျှော်ကိုးတယ်လက်ရှိပြစ္ဆုတ်ပံကိုအကောင်းဆုံးမလုပ်ချင်တဲ့သူဟာအနာဂတ်ကြရဲ့အလုပ်ကြီးကိုင်းကြီးလုပ်နေလိမ့်မယ်လို့ စိတ်ကူးရင်လေအကျိုးမဲ့ကိုအချင့်ပါနေတဲ့သူဟာတိတ်ခါမရှိတဲ့စိတ်နဲ့နေရတယ်။
lâu tên nào lâu đế sô ra tích hà chi để xây dựng xem nhịp chi lô lâu tên nào mà lâu đế tu hà xây dựng nhìn tâm hồn này tích hà đi hà gồ yà vô khá bà rê lâu tên nào lâu nì đế tu hà ngà lâu tên nào lâu nì đế lô tì nì hà lô lãng nghe xây nhìn tâm hồ chăm nhìn hồ gồ yà rê xây chân đà chân yên lưu vật chất gà xem mà đấy, nhất là phía cả lúc nhau nhà lên ngủ say mà, sáng lúc đấy lại là lên gì ha, chân đông thế này cang trong lên xin lúc mình mà đói bị rồi, hóa bộ này thay nên nhà mà phía xe, đi ra đi nhà ngủ ya, lúc đấy nhà mà phía xe, yêu ta mù si bộ cố chờ rồi, yêu ta nhà mày, lúc anh lúc yêu ta nhà mày lúc, nãy khai chép bị mình mà đói bả đấy. Yêu ta mù mịt xí, xem mẹ sốt ram xí rồi bà bố. Bố ha xem mẹ nhà ta sư vui nề vô đang sốt đẻ lụ, tiêu yang đại chúa bố ha gặp biết đàn bì bà đấy. Bố ha gặp đàn khách đấy kha, ngà khai nia bà lá lụ rằng, tin mà mà hộp phu. Tây hộp đấy ngà bà lá lụ rằng, tuy chuyện tuy này mà đấy. Nhà em nhà mẹ sốt ra. Đi bộ đi khu lồng sông ngang đại mi nào, hồ bắc bộ yêu đi thì miêu chi này nè bên nhà mà hồ bà la, lão ca chi mà, ở xứ mà nè tụ yêu ngà, khách sơn sơn nè miêu đấy, bộ à số ra, ở tụ yêu nè đấy cả, ở xứ mà ngô duy châu đất đấy, bên nhà cô tên cha tâm yêu phụ, phi la yà ra về, ở tụ nè đấy cả, ở xứ cô tụ yêu sa đất đấy bên nhà cô. Hoa rơi mà lỡ tụi mình chơi đâu phù yên, sẽ cả lỡ tan xóa mà mà hậu phù, hoa cả lỡ xem mà mà hậu phù, hoa cô này nín bài này nè xóa ta đi lê, xí mà mà hậu phù. Cô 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 đang mua thà lấy ra để xây chi để tụi rể ha, à khai khai rể biết tên nào rể nè trông nhà rể khá mà, chân chân khai này nè, cô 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 đang đi ăn xí nè để tụi má về. Dùng chim mũi của sát thiên tha này nè. Từ lúc hà xây xây cái gì ở dưới xí cả, tình nhân già này thâu dụ đã đẻ. Ta chẳng, gì ngã chập bố bi, tình nhân yên tận đoạt già đấy. Mình lấy ta mình sau này đối chồng nhà này lo cái đàn nuôi cô, nó lâu nuôi mà ông tha này nè. Ya ya ra hà chim đàn nọ lên, bị đoạt ra bà về lụt tập hoa tha đấy. Mà lụt chim niệm yêu về chồng nhà chồng nhà. Cáo trong phía tòa áo ngà lâu nài nế lù tì chá rè xây xì ế. Ê lù xây tè gù lù chân nế xù yên nhà nài mà rè lù chân dây bìm bìa bù tà lù bà rè. Bà hóa xù ra cáo trong nế xù vế nế bù tà lù chân tà lù bù gà phía xì nài lì gù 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 lì xà mù lè tù lì bà bè. Lò gà chì mà yào chá nè mình mà nèm yù rè xì ra gù gà mình khá lì phía nế lù yêu cha rể cô mà bao đẹp phú sôi, mà bao mẹ nể lùm nhà bảo, yêu cha rể nè sát sanh ý mà, cô gái tích khả sĩ nè nhà gái sát sanh đẹp phú, yên chi bà đấy, tích khả sĩ nè sát sanh ý cô lâu đẹp phú, lại nhà mẹ sát khả nó còn sĩ, được cô à, đâu entertain, tụi mía ở bên bìa vô biểu rõ xem lâu yếu, xuyên xuyên lăn lăn nè bà, ai yên bìa nè nè bà. Sẽ có vụ xin xin lên lên bèo bà Đã ai à bèo bà Đã mẹ cho mưu làm lâu yào Nào được khu à Don't please Mà phá bà nè Áo mù chù bà nè Chính nè áo lô sù bì Nhao bèn bèo làm lâu bà nè Cô gồm nhìn nè ta bê dê chín lô sù bì Nhìn nè chù tùy làm lâu bà nè Yào chá lì rì trái sù yên lè Thu tù bà bè lúc đó em bảo mà sáng sáng ha, em bảo là đi nhà mà thấy sáu ngàn xin đi vậy. À, chú tôi phiền mình cái này đi ha, yêu cha này đi nè sáng sáng em cô, tết khai xí xí mà lâu đẹp phú sôi nhỉ, tết lâu u chiu đẹp hoa nè đi nhà này mày. Mấy u ta mua, xây cố bơi bạc hà phía xí đấy. Cố hoa cố xây xinh xinh xây phẳng phẳng nè đó chân nè sôi nhỉ, u ta mua xí vụ, em chỉ trông phía bà đấy. Lô bà nè yên yô ta yà ra lùi rè. Lô bà nè yên sô ra.
မကြိုးစားနဲ့ရအောင်မလုပ်နဲ့လို့ဆိုလိုတာမဟုတ်ပါဘူးရယူလိုစိတ်တိမ့်ပိုက်လိုစိတ်ကြီးကြီးမားမားမထားပဲနဲ့လှုပ်တင်တာကိုအကောင်းဆုံးလှုပ်သွားတတ်ဖို့ပါငွေကိုတန်းတန်းဆွဲအဓိကမထားပဲတိတ်ခါရှိတဲ့စိတ်ထားနဲ့နေတတ်ဖို့ပါစိတ်စီအနာကိုတန်ရှင်းအောင်ထားပြီးနှီးမှန်လမ်းမှန်ကြိုးစားရင်ကိုမျော်လင့်နာထက်တောင်ပိုရတတ်ပါတယ်ဒီလိုလူဟာပျော်ရင်လဲစိတ်ရှင်းရှင်းနဲ့ပျော်နိုင်တယ်မတိတာမတက်တာနားမလဲတာနင်းနိုင်သမျှနင်းအောင်ကြိုးစားပါတိတာလဲများနားလဲတာလဲများဝဟုတုတလဲများတဲ့သူဟာအစစအရာရာသူများထက်တပန်းသာတယ်မျက်စိလဲပွင့်နားလဲပွင့်ညံလဲပွင့်ညနာလဲပွင့်နေပညာလိုလားတဲ့သူဖြစ်လို့အမြဲပညာတိုးနေတဲ့သူဖြစ်လာတယ်မတိတာနားမလဲတာများရင်လူဟာစိတ်အားငယ်တယ်။သူများကိုအားကိုးချင်တယ်။သူများကိုအားကိုးချင်စိတ်မြင်းများဖြစ်လေ။စိတ်ပြက်စရာဝမ်းနည်းစရာများလေဖြစ်ရမှာပဲ။ဒီလိုလူဟာညှို့ငယ်နေရတယ်။ညှို့ငယ်နေတဲ့သူဟာတနာစရာလည်းမဖြစ်ဘူး။ချစ်စရာလည်းမဖြစ်ဘူး။ကြာရင်စိတ်မရှိစရာပဲဖြစ်လာလိမ့်မယ်။လောကမှာပြည့်စုံတဲ့သူရဲ့လို့မရှိပါဘူးအကုန်မှန်တဲ့သူလည်းမရှိပါဘူးအမြင့်မှန်တဲ့သူလည်းမရှိပါဘူးငါအကုန်မှန်နေငါအမြင့်မှန်နေငါမှာချိုးရင်ချက်မရှိဘူးလို့ပြောချင်နေပြီဆိုရင်သတိထားကြည့်ပါကိုယ်စိတ်ကအားငယ်နေလို့ပါအထင်မကြီးမှကြောက်နေလို့ပါလေးစားမခံရမှစိုးရိမ်တဲ့စိတ်ရှိနေလို့ပါတိတိပြောရရင်တိမ်ငယ်စိတ်အားကြီးနေလို့ပါကိုကိုကိုလေးစားမှုရှိအောင်ကိုကိုကိုတန်ဖိုးထားအောင်နေတယ်ဆိုတာနေလို့ကောင်းရုံမြကောင်းတဲ့ကာယုံလေးတစ်ခုလောက်တည်းမကပါဘူးကိုဘလို့လူဖြစ်ချင်တယ်ဘယ်လမ်းကိုလိုက်မယ်ကိုဘဝကိုဘလို့နေမယ်ဆိုတော့ကိုရဲ့ရွေးချယ်မှုဟာဘဝတစ်ခုလုံးရဲ့မြင့်မြတ်မှုကိုပါပေးပါတယ်ကိုကိုကိုတန်ဖိုးထားလေးစားမှုရှိအောင်နေတယ်ဆိုတာထဲမှာကြီးမားတဲ့ရှင်လန်းမှု great joy လည်းရှိနေပါသေးတယ်ဒီ great joy ဟာကိုကိုကိုတန်ဖိုးထားလေးစားမှုမရသေးခင်ရအောင်လုပ်နေတဲ့လမ်းခုလမာတဲ့လမ်းငင်းခံစားရနိုင်တယ်ဒီလိုပြောရတာမျိုးကမြောက်တက်သွားအောင်ထိပြောရတာမျိုးတော့မဟုတ်ပါဘူးတစိမ့်စိမ့်နဲ့စမ်းရည်အေးလေးတပေါက်ပေါက်ကြတယ်လို့ပြောရတာမျိုးပါဘလို့ချင်းနေချိန်ခါမျိုးမှမစိုးအခက်ခဲတွေစိန်ခေါ်မှုတွေရှိလာရင်ရင်ဆိုင်ရဲတယ်ညက်တာတဲ့ညစ်မြက်တဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်နေဆိုရင်ကိုကိုကိုအားရနေမှာပါကိုကိုကိုလေးစားချစ်ခင်မှုတိုးနေမှာပါဒါနဲ့စန့်ကျင်ဘက်ဖြစ်နေမယ်ဆိုရင်ကိုကိုကိုအထင်သေးမိမှာပါပဲဒါဟာစိတ်ရဲ့သဘာဝပါဒါကြောင့်လူဖြစ်ရတဲ့ဒုက္ခတွေထဲမှာကိုယ့်ရဲ့သိစိတ်ကိုပြပြဝဝအသုံးချပြီးနေတတ်တာညစ်ညက်တဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်မှုကြိုးပမ်းရတာဘဝကပေးလာတဲ့အခက်ခဲတွေစိန်ခေါ်မှုတွေကိုရင်ဆိုင်ရဲဖြေရှင်းရတဲ့တတိတွေမွေးမြူရတာဟာခရကျိုးအင်မတန်နဲ့တဲ့ဒုက္ခလို့ပြောလို့ရပါတယ်ကိုကုကိုတန်ဖိုးထားလေးစားတဲ့စိတ်ရှိတဲ့သူဟာတင့်လျော်ဖို့ထက်စင်မှန်ဖို့ကိုဦးစားပေးတယ်ဆိုလိုတာကသူတို့ဟာလိုအပ်လို့ပါဆိုပြီးတော့ပရိယေသုံးနာဟန်လောက်တာကိုမလုပ်နိုင်ဘူးပရိယေတွေဟန်လောက်တာတွေဟာသုံးတက်ရင်အကျိုးမြတ်ထွက်ရင်ထွက်လိမ့်မယ်စိတ်ကတော့အစစ်နိုင်သွားတယ်ကိုကိုကိုတံပိုးထားလေးစားတဲ့သူဟာအကျိုးမြတ်ထက်စင်မှန်မှုကိုပို့ဦးစားပေးတယ်ပရိယေသုံးနာဟန်လောက်လိုက်တိုင်းစိတ်ကအောက်တန်းကျသွားတယ်ဆိုတာကိုကိုကိုတံမိုးထားလေးစားတဲ့စိတ်ရှိတဲ့သူမှန်ရင်ခံစားတတ်ပါတယ်ကိုရဲ့ချိုးရင်းချက်တွေအပြစ်အနာစာတွေကိုညင်းပယ်နေတာကိုကိုကိုကာကွယ်နေတာဘာအကျိုးမှမရှိဘူးဆိုတာစိတ်ဓာတ်နဲ့အသိဉာဏ်အစစ်မြင့်တဲ့သူတိုင်းသိပါတယ်ကိုမှမရှိတဲ့အရေးသွေးတွေကိုရှိတဲ့အောင်လုပ်နေမဲ့အစားပွမွေလင်းလင်းရိုးရိုးရှင်းရှင်းနေလိုက်တာကစိတ်ကိုပူပြီးကြမ်းမာစေတယ်
ဒီလိုမှမဟုတ်ရင်တော့ဆက်လက်တင်ပြင်းပြင်းတင်ပြင်းနေရလိမ့်မယ်အမားကိုနောက်နာရတယ်အမန်ကိုရောက်အောင်ပြုပြင်နေဆိုတာအစင်းမြင့်တဲ့လူသားကအစင်းမြင့်ဆုံးလောက်ကိုလောက်လိုက်တာပါနောက်တနည်းအားဖြင့်ကိုယ့်ရဲ့မြင်မားတဲ့တိစိတ်ကိုအလှပဆုံးတိမ်မွေဆုံးထုတ်ပြလိုက်တာပါကို့အမားတွေကိုရှာရှာပြီးရင်သွားနေတဲ့ဘဝဟာနေဖို့ရထိုက်တန်တဲ့ဘဝပါ